အေးဆက်လုံးနဲ့နင်းတို့ထဲမှာနင်းဝင်နေတဲ့မီကီတရားကိုနင်းတွေဖုံးနေတဲ့မျက်မှောက်ကိုဖယ်ရှာကအပေါ်ကမောကြည့်လိုက်ပြီးဒီလောက်အမြင့်ကကြတာကိုဘာကြောင့်မသိတာလဲလို့ရေရွတ်နေပါတယ်ဆက်သွယ်ကိရိယာနဲ့အပူထင်ကိရိယာဘာပြတ်သွားတာကြောင့်ကြကြတဲ့ကတရားမှာလို့ရေရွတ်နေတော့နေမန်တစီရောက်လာတာကြောင့်သူ့တငယ်ချင်းတီမိုကိုဝမ်းသာအားရခေါ်လိုက်ပါတယ်မင်းမတည်သေးဘူးလားလို့မေးရင်ကျိုးနေစင်လာတဲ့တီမိုဟာမိတနက်ကိုကောက်ကြည့်ကကောင်းသေးတာမလို့သူယူသွားပြီးဌာနကိုပြန်အပ်လိုက်မယ်လို့ဆိုပါတယ်သူကိုယ်တိုင်ပြန်ယူသွားလို့ရပါတယ်ဆိုတဲ့မီကီကိုကျိုးအရှိကမလောက်တဲ့အပြင်အောက်ကိုဆင်းရမှာကစွန်သားရမှာကြောင့်သူမစင်းတော့ဘူးလို့ပြောကမနှက်ပန်ကြရင်မင်းကိုပြင်းပြန်ထုတ်မှာပဲလို့ပြောလိုက်တာကြောင့်မီကီကတော့ရပါတယ်လို့သာပြောလိုက်ပါတယ်တငယ်ချင်းကောင်းလေးဒီမိုကတော့တေးရတာဘလို့နေလဲအခုကမီကီဘယ်လောက်လဲ16လားလို့မင်းနေတာကြောင့်မီကီစက်ကုံကငတုံးလို့ပြောကစိတ်ပြတ်သွားကြံနေရပါတယ်ခဏအကြာပိုးကောင်မုံတရံတတော်ဝါကြီးတစ်ကောင်ရောက်ရှိလာပြီးမီကီကတော့တလုတ်ထဲနဲ့မျိုးချလိုက်ဖို့သာဆူတောင်းနေလိုက်ပါတယ်လူသားတယောက်ကို 3D printer နဲ့ထုတ်တယ်လို့ print ထုတ်နေတဲ့စက်တစ်ခုရဲ့ဘေးမှာတော့ဆရာဝန်တွေဟာဘိန်းကစားရင်ပျော်မွေ့နေကြပါတယ်ဂိမ်းကိုစိတ်ရောက်နေတဲ့ဆရာဝန်တယောက်ကကမန်းကရန်လုပ်နေတာကြောင့်မှတ်ညံထဲတဲ့ကျိုးတစ်ချောင်းပြုတ်သွားပြီးအမြန်ပြန်တက်လိုက်ပါတယ်ဒီနည်းပညာဟာလူတယောက်ရဲ့အချက်လက်တွေအားလုံးကိုသိသိထားကမှတ်ညံတွေနဲ့အကျဉ်းစရိုက်တွေအားလုံးကို online ပေါ်မှာ upload လုပ်ထားမှာဖြစ်ပြီးအသစ် print ထုတ်လိုက်တဲ့ခန္ဓာကိုယ်ရဲ့အုံနောက်တွေကိုပြန်ထည့်ပေးတာဖြစ်ပါတယ်ဒီနည်းပညာဟာခေတ်လွန်နည်းပညာတစ်ခုဖြစ်ပြီးကျင့်ဝတ်ပိုင်းတွေဘာသာရေးပိုင်းတွေမှာပါညှင့်ခုံမှုတွေအကြီးကျယ်ရှိနေတာကြောင့်ကမ္ဘာပေါ်မှာတောင်လောက်ခွင့်မရှိပါဘူးအာကာသထဲမှာပဲခွင့်ပြုပြီးမီကီလိုမျိုးအသင်ဘလူးတွေကိုပဲခွင့်ပြုထားတာကြောင့်ကမ္ဘာပေါ်ကထွက်လာတဲ့ကနေနားရမရှိပဲအလုံးမျိုးစုံလုပ်ပေးနေရတာဖြစ်ပါတယ်မီကီကတော့လေးတန်းသိပ္ပံမှာပါတဲ့ဓာတ်ခွဲခန်းဖားကိုရှောက်လုံမိလို့ဝစ်လေတာလို့ထင်တယ်လို့တော့ပြောနေပါတယ်လက်ရောင်ကြီးတင်တာကိုစမ်းသပ်ဖို့ရင်းရဲ့အပြင်ဘက်ကိုထွက်ရတယ်အပြင်ကအရာတွေကိုအကုန်လုံးရတယ်ယောဂအတွက်စမ်းသပ်ခံရတယ်အသက်အာမခံသာထားရင်အီလွန်မတ်ထက်တောင်ချမ်းသာနေလောက်ပြီဆိုပေမဲ့သင်ဘလူးတွေကအာမခံမရပါဘူးအလုပ်သမားသမဂ္ဂလည်းမရှိသလိုပင်စင်လည်းမရပါဘူးမီကီကဒီနေရာဒီအလုပ်ကိုဘယ်လိုရောက်လာလဲဆိုတော့တငယ်ချင်းကောင်းလေးတီမိုကြောင့်ဖြစ်ပါတယ်မက်ခရွန်တွေကဘာကာထက်ပို့ပြီးရောင်းကောင်းမှာဆိုတဲ့စကားကိုယုံကဒယ်ရီယက်ဘလန့်ဆိုတဲ့လူတစ်ယောက်စီကနေချင်းငွေယူပြီးမက်ခရွန်ဆိုင်ခွဲဖွင့်ခဲ့ရကနေတအားရောင်းရလို့အရင်ပြုတ်သွားတာဖြစ်ပါတယ်အကျွေးမပေးနိုင်တဲ့သူတို့ကိုဖမ်းကငွေပြန်မဆက်တဲ့လူတွေကိုချင်းစောနဲ့ဖျက်ပြလိုက်ပြီးတကဘာလုံးရေစုံမြေစုံလိုက်တံမယ်လို့ပြောလိုက်တာကြောင့်ပြန်မဆက်နိုင်တဲ့မီကီတို့ဟာကဘာပေါ်ကနေပါဖက်ပြေကိုကြံရပါတယ်တကောင်ကျွတ်ဖြစ်တဲ့မီကီကအာကာသနယ်ချက်ခီးစဉ်မှာဝင်ပြီးရှောက်လွှာတင်လိုက်ပါတယ်ကဘာပေါ်မှာမနေချင်တော့လို့ရှောက်လွှာတင်တဲ့လူတွေကအတန်းနဲ့ချီရှိနေပြီးဒီရင်ကတော့နောက်ဆုံးရင်မြန်ဖြစ်ပါတယ်ဒီ project ကို Niflheim project လို့ခေါ်ပြီးဥဆောင်သူကတော့ဒေါက်တာဘန်နာမလို့လွတ်တော်အမတ်ဟောင်းကန်းနဲ့မာရှယ်ဖြစ်ပြီးရွေးကောက်ပွဲကို2ကြိမ်ဆက်တိုက်ကျုံထားသူဖြစ်ပါတယ်။ကြက်မပြည့်တဲ့မာရှယ်ကသမ္မတဖြစ်ချင်နေပြီးမြန်မာနိုင်ငံမှာလို့အာဏာသိမ်းလို့မရတာကြောင့်သူ့ကျန်တဲ့သူအာကာသထဲကိုနေချက်မှာဖြစ်ပါတယ်။သူ့ကိုထောက်ခံသူတွေကအများအပြားရှိနေပြီးရင်ပေါ်မှာလိုက်ပါနိုင်မှုအယူမှုဖြစ်နေကြပါတယ်။ရင်ပေါ်ကိုခေါ်ဆောင်သွားမဲ့လူတွေကတော့ငယ်ရွယ်ပြီးကျမ်းမာတဲ့လူအင်ဂျင်နီယာဒေါက်တာတွေနဲ့အလုပ်လုပ်နိုင်သူတွေပဲဖြစ်ပါတယ်ရှောက်လွှာတဲ့ကအလောက်ကင်နေရာမှာတေမထုလို့ရေးထားတဲ့မီကီကိုစာကိုအစာဆုံးဖတ်ပြီးပြီလားလို့စီးမကမေးနေပေမဲ့ဘာမှဖတ်မထားတဲ့မီကီကတော့အင်းလို့သာပြေးလိုက်ပါတယ်တဲကျွမ်းတဲ့ပညာရဲ့လည်းဘာမှမမဲရမရှိတဲ့မီကီအတွက်တော့ရွေးချယ်စရာကမမဆာဆာမရှိပါဘူးအဲ့ဒီအချိန်သူသိလိုက်ရတာကသူ့ချစ်တငယ်ချင်းတီမိုကအသေးသားရင်မောင်းပိုင်းလောက်အဖြစ်အလောက်ရနေပြီးရင်မောင်းတင်တန်းတက်တာတောင်သူမသိလိုက်ပါဘူးနောက်တော့အမျိုးသမီးတစ်ယောက်ကသူ့ကိုခေါ်သွားပြီးတေမထုအကြောင်းရှင်းပြပါတယ်ရင်ရဲ့အောက်ပိုင်းမှာဆိုင်ကလာလို့ခေါ်တဲ့ရဲရဲတောက်နေတဲ့တိုင်ကီတစ်ခုရှိပြီးတစ်ဒီအသားငါမစင်တွေအလောင်းတွေကအစား organic ပစ္စည်းအကုန်လုံးကိုပြန်လည်အသုံးပြုနိုင်အောင်ပြုလုပ်ပြီးလူသားပရင်းထုတ်ဆက်စီပို့ပေးကြောင်းရှင်းပြနေပါတယ်။သူတေကြောင့်အတည်ပြုပြီးတာနဲ့နာရီ20အတွင်းနောက်ထပ်ဘာရှင်းတစ်ယောက်ပရင်းထုတ်ပေးတယ်လို့ဆိုပါတယ်။အဝတ်တွေကိုချွတ်ကသူပေးတဲ့အဝတ်စားကိုဝတ်ပြီးခန္ဓာကိုယ်ကိုစကန်ဖက်ကမှတ်ညံတွေကို upload လုပ်လိုက်ပါတယ်။ထိုအရာကို personal backup လို့ခေါ်ပြီးပရင်းထုတ်ရင်ကွာခြားမှုမရှိအောင်တစ်ပတ်တစ်ခါလောက်စကန်ဖက်ရပြီးမှတ်ညံတွေကိုတော့အုတ်ခဲတစ်လုံးစာလောက်ပဲရှိတဲ့ hard drive တစ်ခုမှတင်ထားပါတယ်မှတ်ညံတွေကိုပြန်ခေါ်ဖို့သူ့ကိုစစ်တမျိုးထိုးပေးလိုက်တာကြောင့်မှတ်ညံဟောင်းတွေအကုန်ပြန်ပေါ်လာပါတယ်သူ9နှစ်သားမှာစူပါမားကတ်ကအပြန်ကားချီကမှစီးဖို့ပူဇာခဲ့ပြီးအနီရောင်ခလုတ်တစ်ခုကိုနှိပ်လိုက်တာကြောင့်ကားမောက်သွားခဲ့တဲ့အကြောင်းပြန်တွေကငိုးနေရပါတယ်နောက်တော့ထိုအမျိုးသမီးရောက်လာပြီးတနက်တက်လက်ပေးကတေမထုဖြစ်ဖို့တည်ရရမယ်ဆိုကခေါင်းကိုပြစ်ဖို့ပြောပေမဲ့ကြောက်နေတဲ့မီကီကမလုပ်ခဲ့ပဲရင်းမြန်ကအာကာသထဲကိုထွက်ခွာလာပြီးမီကီ1အဖြစ်၄နှစ်ခွဲကြာခဲ့ပါတယ်အာကာသရင်ပေါ်မှာတော့လူတိုင်းဟာအစားအစာကိုခွဲတန်းအတိအကျနဲ့စားရပြီးပိုယူမိရင်အဒီပေးတံမှာထွက်လာတာကြောင့်မီကီတယောက်ပိုယူတာကိုပြန်ထားလိုက်ရပါတယ်လူတိုင်းဟာစားစရာအစုပ်ပြက်တွေကိုစားကတိတ်ဆိတ်နေကြပြီးမာရှယ်လင်များလာမှစူပွက်နေတာကြောင့်မီကီတယောက်ကြောင်တောင်ဖြစ်နေပြီးလိုက်လာမိတာမှားပြီလို့ယူဆနေပါတယ်ထိုညမှာပဲနာချာဆိုတဲ့အေဂျင့်ကောင်မလေးနဲ့စုံခဲ့ပါတယ်ညစာစားပွဲမှာမာရှယ်ကနစ်ဖက်ဟိုင်းဂျိုကိုမရောက်မချင်းရင်မော်ကအစားအစာကိုအတက်နိုင်ဆုံးချွေတာဖို့ရင်မော်မှာဘာညာမလုပ်ရစီကံထုတ်လိုက်ပါတယ်အကြောင်းကတော့ဘာညာတစ်ခါလုပ်တိုင်းအနည်းဆုံးကယ်လိုရီ100ခန့်ကုန်လို့ဖြစ်ပါတယ်ဂျိုဘော်ကိုရောက်ပြီးလို့အစားအစာထုတ်လို့ရည်တိဆောက်ပြီးရင်ဘာညာပွဲတော်ကိုအဝကျင်းပပေးမယ်လို့ပါပြောလိုက်ပါသေးတယ်သူတို့ဘာပဲပြောမီကီတို့ကတော့ညာတိုင်းနီးပါဘာညာလောက်ကြပြီးပုံစံမျိုးစုံတောင်နာမည်ပေးပြီးကုတ်တွေနဲ့မှတ်ထားလိုက်ပါသေးတယ်၄နှစ်တာအတွင်းသူ့ဘဝဟာနာရှာကြောင့်အတိတ်ပဲရှိခဲ့တယ်လို့နာရှာကလည်းသူ့အနားမှာအမြဲရှိနေခဲ့ပါတယ်တည်ရတာဘလို့နေလဲလာမေးတဲ့လူတွေကိုနာရှာကဖိုက်လိရှိပြီးစနိုက်ကြော်မဲ့လူတွေစီကနေလည်းကာကွယ်ပေးပါတယ်
၄ နှစ်ကျော်ဖြတ်သန်းလာပြီးနောက်နေဖယ်ဟိုင်းဂျိုကိုရောက်ရှိလာပြီးဆင်းသက်နေပြီဖြစ်ကြောင်းမာရှယ်ကကြေညာနေပါတယ်အေးခဲနေတဲ့ဂျိုကိုကြည့်ကမက်ကီကဘသူအရင်စင်းတေးမှာပဲလို့ရေရွတ်လိုက်ပေမဲ့သူပဲအရင်ဆင်းလိုက်ရပါတယ်ရင်မော်ကလူတွေကခေါင်းစုပ်ကိုချွတ်ကဒီကိုဝါဝါရှူဖို့ညွှန်ကြားနေပြီးမက်ကီတယောက်အသက်ကိုအားရပါရရှူလိုက်တာကြောင့်အဆုတ်ထဲပိုင်းတော်ဝင်ကရှော့သွားပါတယ်နောက်ထပ်တယောက်ကတော့ဖြည့်စည်းစမ်းသက်ရင်ရှော့ပါတယ်နောက်ထပ်တယောက်လည်းမအောင်မြင်သေးပါဘူးနောက်တစ်ယောက်လည်းရှော့ပါတယ်နောက်ထပ်တစ်ယောက်လည်းရှော့ပါတယ်9 ယောက်မြောက်မှာတော့ဆိုင်ကလာတဲ့ထက်ခံရကနီမှာယောဂပြောက်ပြီးကောင်းသွားပေမဲ့ပြန်တရားမှာရှုပ်လို့ပြစ်ချလိုက်ပါတယ်ဒီလိုနဲ့မက်ကီ12 13 14 15နဲ့16တို့ကိုစမ်းသပ်ပြီးအကွယ်သေးဖော်နိုင်ခဲ့တာကြောင့်ဂျိုဘော်ကလေးကိုတိုက်ရိုက်ရှူလို့ရနိုင်လာပါတယ်မက်ကီအပါဝင်အမျိုးသမီးအေဂျင့်2 ယောက်နဲ့အခြား1 ယောက်ဟာနယ်မြေထောက်လှမ်းရေးမစ်ရှင်တစ်ခုလုပ်နေရပြီးရေခဲကူတစ်ခုတည်းကိုရောက်လာပါတယ်အေဂျင့်ကန်ကအပေါက်တစ်ခုကိုကြည့်လိုက်ရအမည်မသိအကောင့်တစ်မျိုးကခြေထောက်ကိုဆွဲလာတာကြောင့်တနက်နဲ့ပြစ်ကမောင်းထုတ်လိုက်ပြီးထွက်ဖို့ပြင်ကြပါတယ်အေဂျင့်ဂျန်နီဖာကအပေါ်ကအကောင်ကိုတွေ့ကတနက်နဲ့ပြစ်လိုက်တာကြောင့်ရေခဲတွေပြကြလာကပြီးသွားပါတယ်မျိုးပွားနိုင်တဲ့အမျိုးသမီးတယောက်ရောက်သွားလို့မာရှယ်ကစိတ်ဆိုးနေပြီးမက်ကီကိုအသုံးမကျလို့ဆိုကရိတ်ခါရဲ့တဝက်ကိုရှော့လိုက်ပါတယ်ထိုသက်တော်ဝါတွေကလည်းယွန်စရာကောင်းတယ်လို့ဆိုကခရီပါလို့ခေါ်မယ်လို့ကြေညာလိုက်ပါတယ်နယ်မြေစူးစမ်းရေးကိုလည်းအသေးမထူးဖြစ်တဲ့မက်ကီတယောက်ထက်လုံနေရပြီးရိတ်ခါကိုတော့ချစ်တငယ်ချင်းပိုင်းလော့ဒီမိုကရေမြန်နဲ့လာပို့ပါတယ်အစားစားမလို့လုံနေတော့ပြုတ်ကျသွားတာဖြစ်ပြီးဇလန်အစားကနေရာကိုရောက်လာပါတယ်တတိမေယာကနေနိုးလာတဲ့မက်ကီတယောက်ပရင်တာကနေထွက်လာတာလားလို့ကြည့်လိုက်တော့ခရီပါတွေကသူ့ကိုဆွဲယူသွားနေပြီးမသေးသေးမှတိလိုက်ရပါတယ်ကလေးတွေကိုကြွေးဖို့တိမ့်ထားမှလားပရင်ခဏခဏထုတ်လို့သူ့အသားပုတ်နေလို့မစားတာလားလို့စဉ်းစားနေရင်ဘူးအပြင်ကိုရောက်လာကသူ့ကိုအပြင်ကိုပို့လိုက်ပါတယ်သူ့အသားကလက်ဆက်ပါတယ်လို့ပြောလိုက်တဲ့မက်ကီကိုခရီပါတွေကသူတို့ဘာသာစကားနဲ့တခုခုပြောကထွက်သွားပါတယ်မက်ကီတယောက်သူ့ကိုမစားတဲ့ခရီပါတွေကိုနားမလည်နိုင်ဖြစ်နေပြီးအိတ်ခဲနေတဲ့ရေခဲပြင်မှာလမ်းလျှောက်နေရပါတယ်နောက်တော့ကြောက်တုံးတယ်လာတဲ့ရင်နှစည်းကိုတွေ့တာကြောင့်ပြေးလိုက်သွားပြီးတက်ကစခန်းကိုပြန်လိုက်သွားပါတယ်စခန်းကိုပြန်ရောက်တော့မက်ကီဟာတွေ့တဲ့လူတွေကိုနှုတ်ဆက်ရင်းသူ့အခန်းကိုပြန်လာပါတယ်ခက်ခက်ခဲခဲပြန်လာရတဲ့မက်ကီဟာကိုလက်တန့်စင်ပြီးပင်မနာကြောင့်အိပ်ရာပေါ်ကိုလှည့်ချလိုက်ပါတယ်သူ့ဘေးကနေမက်ကီတယောက်ထလာပြီးသူ့ကိုကြည့်လိုက်တာကြောင့်မက်ကီတယောက်ကြောက်လန့်ပြီးထအော်ပါတယ်ထိုလူဟာလွန်ခဲ့တဲ့2 နာရီကမှပရင်းထုတ်ထားတဲ့မက်ကီ18ဖြစ်ပြီးမင်းပါလို့မတည်သေးတာလေလို့မေးလိုက်ပါတယ်စက်ကွန်ကငါတို့ကိုပွားတွေဖြစ်နေပြီးတောက်ကျိုးနေပြီလို့ဆိုလိုက်ပါတယ်ကိုပွားတွေဖြစ်ရင်အကုန်တက်ခံရမှာကြောင့်18ကစက်ကွန်ကိုတက်ဖို့လုပ်နေပါတယ်စက်ကွန်ကလည်းမတည်ချင်တာကြောင့်ထွက်ပြေးနေပြီးဝိတ်တုံးနဲ့ပြစ်ခံလိုက်ရတာကြောင့်မေ့လဲသွားပါတယ်လွန်ခဲ့တဲ့နှစ်တွေမှာကမ္ဘာပေါ်မှာလူသားပရိနည်းပညာနဲ့ပတ်သက်ပြီးတရားမဝင်လုပ်ငန်းတွေလုပ်ကိုင်နေတာကြောင့်ခွင့်မပြုသင့်ကြောင်းအခြေတင်ဆွေးနွေးနေကြပါတယ်ပြဿနာကနည်းပညာတီထွင်သူတွေကမနီကိုဘာဆိုတဲ့လူတစ်ယောက်ဟာစိုက်ကိုဘက်ဖြစ်နေပြီးအင်ချီယာမဲတွေကိုရဲဆက်ဆက်တပ်ဖြတ်သူတစ်ယောက်ဖြစ်နေပါတယ်မျက်မြင်သက်သေတွေကသူ့ကိုတွေ့လိုက်ပေမဲ့အဲ့ဒီအချိန်မှာအလီပိုင်ပြနိုင်နေတာကြောင့်ချုပ်ထွေးနေပါတယ်သူ့အိမ်ကိုဝင်ရောက်ဖမ်းဆီးလိုက်တဲ့အခါမှာတော့မနီကိုဘာ2 ယောက်ကိုဖမ်းနိုင်ခဲ့ပါတယ်မေးစရာရှိတာကသူတို့2 ယောက်ကကြံရပါပြီလားတယောက်ကခိုင်းလို့လုပ်ရတာလားတယောက်ကအပြစ်မရှိဘူးလားထောင်ထဲမှာရိတ်ခါတော့ဝက်စီရမှာလားအပြစ်ရမှာလားလို့စဉ်းစားမရဖြစ်ကုန်ကြပါတယ်တင်းတဲ့နှစ်ကိုဖမ်းထားတော့မှာပဲမနီကိုဘာ3ကအင်ဂျီယာမဲတယောက်ကိုထက်သက်သွားတာကြောင့်ဖမ်းဆီးလိုက်ပြီးကိုဝါးတွေဆိုတဲ့အခေါ်ပေါ်ပေါက်လာပါတယ်ဒါကြောင့်အဲ့ဒီအကြောင်းကိုလွှတ်တော်မှာဆွေးနွေးကြပြီးလူတစ်ယောက်ဟာစိတ်ဝိညာဉ်တစ်ခုနဲ့ခန္ဓာကိုယ်တစ်ခုပဲရှိတဲ့နာကြောင့်ကိုဝါးတွေဆိုတာတဘာဝမကျတဲ့ဖောက်ပြန်မှုကြီးဖြစ်ပြီးလုံးဝမရှိသင့်ဘူးလို့ပြောနေကြပါတယ်ဆရာကြီးမာရှယ်ကတော့ဒီလောက်ကောင်းတဲ့နည်းပညာတွေကိုအသုံးမချရင်နှမျောဖို့ကောင်းတယ်လို့ဆိုကသူ့အကြံကိုတင်ပြနေပါတယ်အာကာသထဲမှာနာမည်သစ်တွေရှာဖွေရမှာဒီနည်းပညာနဲ့သေမထူးလူတွေအဖြစ်အသုံးချနိုင်ပြီးကိုဝါးတွေရှိလာခဲ့ရင်ကိုဝါးတွေရောအမှတ်ဉာဏ်တွေအားလုံးပျက်စီးပြစ်မယ်လို့အာမခံလိုက်တာကြောင့်လွှတ်တော်ကမာရှယ်ကိုခွင့်ပြုပေးလိုက်ပါတယ်တတိပြန်ရလာတဲ့မက်ကီတယောက်အမိုက်ပုံးနဲ့ရောက်နေပြီးမက်ကီ18ကသူ့ကိုဆိုင်ကလာထဲထည့်ဖို့ဆွဲသွားနေပါတယ်ဆိုင်ကလာထဲငုံကြည့်နေတဲ့18ကိုစက်ကွန်ကအလေးတုံးနဲ့ထုဖို့ပြင်းနေပေမဲ့ပြောညံတဲ့စက်ကွန်ကမလုပ်ရတာကြောင့်18ကထထိုးကပြစ်ချဖို့လုပ်နေပါတယ်မသေးချင်တဲ့စက်ကွန်ကအစားအစာကိုတဝက်စီယူပြီးအလုပ်ကိုလည်းအလက်ကျလုပ်ဖို့တိုင်မင်းနေပါတယ်မက်ကီ18ကစက်ကွန်ကိုအချင်းချင်းသေးပြီးတာတောင်ဘာလို့တရားမှကြောက်နေတာလဲလို့မေးတော့အရင်ကသေပြီးပြန်ရှင်ခဲ့ပေမဲ့အခုသေသွားရင်ပြန်ရှင်မှာမဟုတ်တော့ပဲ18ဖြစ်တဲ့မင်းကစက်ရှင်တန်းနေမှာလို့ဆိုပါတယ်18ကတော့မင်းလုံငကြောက်ကောင်ကိုအဘောမကျတာကြောင့်တတ်မယ်ဆိုကတွန်းချဖို့လုပ်နေတော့လူတယောက်ရောက်လာတာကြောင့်အမြန်ပုံလိုက်ကြပါတယ်ရောက်လာတဲ့လူကဒီမိုဖြစ်နေပြီးမီးတနက်ထဲကအောက်ဆီဇိုဖောလို့ခေါ်တဲ့တောင်းငွေတွေကိုစစ်အဖြစ်မှောင်ခိုတောင်းနေပါတယ်ချောင်းကြည့်နေတဲ့မက်ကီ18ကဒီကောင်ကြောင့်အကျွေးတွေတင်ခဲ့ရပြီးဒီအကျင့်မကောင်းတဲ့ကောင်ကိုတတ်မယ်လို့ပြောတာကြောင့်စက်ကွန်ကသူကတူရီတော်တငယ်ချင်းလို့ဆိုပါတယ်ပုံနေရာကထွက်လာတဲ့မက်ကီ18ဟာတီမိုကိုအတော်စီးပွားဖြစ်နေလားလို့နှုတ်ဆက်ရင်ထိုးလိုက်ကဆိုင်ကလာတဲ့ကိုတွန်းချနေတာကြောင့်စက်ကွန်ကဝင်တားနေရပါတယ်ပြုတ်ကြတော့မဲ့တီမိုကိုစက်ကွန်ကလက်ကမ်းနေတော့18ပြန်ရောက်လာပြီးတက်ပုတ်နေတာကြောင့်တီမိုကအတန်တွေကြားနေရပါတယ်နောက်တော့မက်ကီပြန်ရောက်လာတာကြောင့်ကဲပါအောင်လို့ပြောပေမဲ့အပေါ်ကနေမိချောင်းနဲ့ထိုးဖို့ပြင်နေတဲ့မက်ကီကြောင့်တီမိုလန့်နေပါတယ်
ထို့အချိန်နာရှာနဲ့အရာရှိတစ်ယောက်ရောက်လာတာကြောင့်တီမိုပြုတ်ကျသွားလို့ဆိုကစေရောက်ရင်ပါဇက်ပိတ်ထားလို့ပြောကတွက်တင်ပေးလိုက်ပါတယ်နာရှာကမီကီကိုအစင်ပေးလာမင်းနေတော့အရာရှိကတော့တီမိုကိုစေရောက်တဲ့အကောင်အကြောင်းပြောပြနေတာကိုပုံနေတဲ့မီကီဆက်ခွန်ကကြည့်နေပါတယ်ဒီနေ့ဘီစစ်လောက်ကြမယ်လို့ပြောရင်ထွက်သွားတဲ့နာရှာနဲ့မီကီဆက်ရှင်းနောက်ကိုလိုက်ချောင်နေတဲ့မီကီဆက်ခွန်ထံလူနှစ်ယောက်ရောက်လာပြီးမာရှင်နဲ့အတူညသာစားခွင့်ကန်ထူးသွားတာကြောင့်ဓာတ်ပုံရိုက်လိုက်ကြပါတယ်လူနှစ်ယောက်ဆွဲခေါ်သွားတဲ့နောက်ကိုလိုက်သွားနေရတဲ့မီကီကတော့နာရှာနဲ့ဆက်ရှိအကြောင်းကိုသာတွေးနေပါတယ်ညစာကိုအငမ်းမရစားနေတဲ့မီကီကိုမာရှယ်ရဲ့ဇနီးရာဖယ်ကသူ့လောက်ထားတဲ့ဆော့ကဘလို့နေလဲမေးပေမဲ့တဝါတပြဲစားနေတဲ့မီကီကစကားမပြောနိုင်ဖြစ်နေတာကြောင့်ဆက်ပြီးစားခိုင်းလိုက်ပါတယ်ဂျန်နီဖာတည်သွားတာကြောင့်စိတ်ဆိုးပြီးအပြစ်ပေးမိတာကိုတောင်းပန်ကြောင်းလင်မယားနှစ်ယောက်ပေါင်းတော့တလွဲပြောနေတဲ့မာရှယ်လင်မယားကိုမော့တောင်မကြည့်ပဲမီကီကဆက်ပြီးစားနေပါတယ်ထို့နောက်အထူးဧည့်သည်အနေနဲ့အေဂျင့်ကိုင်ရောက်လာပြီးသူ့တငယ်ချင်းဂျန်နီဖာအတွက်စိတ်မကောင်းကြောင်းပြောနေပါတယ်မာရှယ်ကအေဂျင့်ကိုင်ကိုနာမည်သစ်မှာမျိုးပွားရဲ့အတွက်အသင့်တော်ဆုံးစုကတောင်းတောင်းလေးပြောနေပါတယ်ကျမကကလေးမွေးဆက်မဟုတ်ဘူးလို့ပြန်ပြောလိုက်တဲ့အေဂျင့်ကန်ကြောင့်မာရှယ်လင်မယားဆွမ်းအားသွားပြီးသူမိမကဝင်ထိုင်လိုက်ရပါတယ်။နောက်တော့ညသာမစားခင်သူ့တငယ်ချင်းဂျန်နီဖာအတွက်ဆူတောင်းညင်နေဆိုတာကြောင့်မာရှယ်လင်မယားလည်းအချင်းတွေပါစုံနေကြပါတယ်။ထို့အချိန်မီကီကထအာနာကြောင့်အသင်းဆောင်နေတဲ့ဆေးအဖွဲ့ကရောက်လာပါတယ်။မီကီစားလိုက်တဲ့အသားဟာလူလုံအသားဖြစ်ပြီးစမ်းသက်ဆဲဖြစ်တာကြောင့်မအောင်မြင်သေးပဲအစိတ်တင်သွားတာကြောင့်ထောက်တာကမာရှယ်ကိုတောင်းပန်လိုက်ပါတယ်။မာရှယ်ကတော့ရပါတယ်ဆိုကစမ်းသက်ရင်အောင်မြင်လာလိုက်မယ်လို့နှိမ့်သိမ့်လိုက်ပါတယ်လူလိုအသားကိုစမ်းသက်ဖို့ညသာခေါ်ကျွေးမှန်းသိလိုက်တဲ့အေဂျင့်ကန်ကစိတ်ဆိုးနေပြီးနာကျင်လို့အော်ဟစ်နေတဲ့မီကီကိုကြည့်ကစိတ်မကောင်းဖြစ်နေပါတယ်အတော်ညံကောင်းတဲ့ဆရာဝန်တွေကတော့စမ်းသက်ဆက်ဖြစ်တဲ့နာကျင်တာအမြန်ပြောက်တဲ့ဆေးကိုပါယူခိုင်းပြီးထိုးပေးလိုက်ပါတယ်ခဏတာပြောက်သွားတဲ့မီကီကမတ်တက်ရက်လိုက်ပြီးပြန်လဲကျသွားကအလူလဲအော်ဟစ်နေရတာကြောင့်ဆေးကလည်းအလုံးမဖြစ်သေးဘူးလို့ဒေါက်တာကဆိုပါတယ်အော်ဟစ်နေတာကိုမကြည့်ရတဲ့တနာတက်တဲ့မာရှယ်ကတော့တနက်ထုတ်ပြီးကြစ်ဖို့လုပ်နေတာကြောင့်သူမိမကအမြန်တားလိုက်ပါတယ်အပေါ်ကနေပြရင်သူ့ကိုယ်တော်ပေါက်မှာစိုးရိမ်နေတဲ့သူမိမကိုဘေးကနေပြစ်မယ်လို့ပြောပေမဲ့အသွေးပေမှာစိုးရိမ်တာကြောင့်ဆွဲယူလိုက်ပြီးအခုပြစ်လို့ရပြီလို့ပြောပါတယ် Shoot now. အေဂျင့်ကန်ကဝင်တားပေမဲ့မာရှယ်ကသူက print ထုတ်ထားတဲ့အသားတုံးသားဖြစ်ပြီးတင်မထုအဖြစ်လက်မထိုးထားတာကြောင့်စိတ်ပူစရာမလိုကြောင်းမာရှယ်ကပြောပါတယ်နောက်တော့မီကီကကောင်းသွားပြီဆိုကမပြစ်ဖို့တောင်းပန်ပြီးအေဂျင့်ကန်ကခေါ်ထုတ်လာပါတယ်အေဂျင့်ကန်ကသူ့အခန်းကိုခေါ်လာပြီးကိုလက်တန်တင်ခိုင်ကကမ္ဘာပေါ်ကတူယူလာတဲ့ဆေးကိုတိုက်လိုက်ပါတယ်အေဂျင့်ကန်ကမီကီကိုအားနာပေမဲ့သူ့တငယ်ချင်းဂျန်နီဖာအတွက်တေးရတာဘလို့နေလဲလို့မေးလိုက်ပါတယ်မီကီကတေးပြီးရင်ပြန်လဲနှိုးထားလာမယ်မှန်းသိပေမဲ့သူတေးရတာကိုအကျိန်တိုင်းအရန်ကြောက်ပြီးအရန်လဲမုန်းတယ်လို့ဆိုပါတယ်ဝမ်းနဲ့နေတဲ့မီကီကိုကိုင်ကနှစ်သက်ရင်အကြည့်ချင်းဆောင်ကလမ်းမလို့ဖြစ်သွားတာကြောင့်မီကီကထပြန်လာပါတယ်တကားကိုတိုးတိုးဖွင့်ကချောင်းမို့လုံနေတဲ့မီကီဆက်ခွန်ကိုနာရှာကအသင်းဆောင်နေပြီးမီကီနှစ်ယောက်ဖြစ်သွားတာကြောင့်ဒီအချိန်ကိုစောင့်နေရတာအတော်ကြာပြီလို့ဆိုကပျော်ရွှင်နေပါတယ်ဘာလို့ပြောလဲတော့မသိပါဘူးကို့ဘာသာရှင်းသားကြပါသိတဲ့လူတွေကောမန့်မှန်းခဲ့ကြပါဦးမီကီနှစ်ယောက်ကိုဘေးချင်းရှင်ရခိုင်ကမာကာနဲ့မှတ်လိုက်ပြီးပျော်ရွှင်စာရေမောနေတဲ့နာရှာကိုထူးခြားနေလို့တေချာကြည့်လိုက်မှအောက်ဆီဆိုဖောတွေနဲ့ပြဲနေတာဖြစ်နေပါတယ်ရန်ဖြစ်နေတဲ့မီကီနှစ်ယောက်ကိုထိုင်ခိုင်းလိုက်ပြီးသူ့ရဲ့ခါကိုလည်းခွဲပေးမှဖြစ်ပြီးတလက်စီအလုပ်လုပ်ရင်တေဖို့ပြောလိုက်ပါတယ်နောက်တော့၃ယောက်သားဘာညာမလို့ပြင်နေတော့ပွင့်နေတဲ့တကားကနေအေဂျင့်ကိုင်ဝင်လာပြီးသူတို့ကိုတွေ့သွားတာကြောင့်ပြန်လှည့်ထွက်သွားပါတယ်ထွက်သွားတဲ့အေဂျင့်ကိုင်နောက်ကိုနာရှာကလိုက်တာပြီးကိုဘွားအကြောင်းတိုင်မှာကိုအရင်မတားပဲမီကီအခန့်ကိုဘာလာလောက်တာလဲလို့မေးနေပါတယ် Women. မီကီဆက်ခွန်ကအေဂျင့်ကိုင်ပြန်ပြောမှာကိုစိတ်ပူနေပေမဲ့ဆက်ရှိကတော့နာရှာကစီယုံရေးကောင်းတာမလို့စိတ်မပူဖို့ပြောနေပါတယ်ငတုံးမာရှယ်ကလည်းဂျိုကာလုပ်နေတာနဲ့မအောင်ဆိုက TV ကိုကြည့်ရင်ပြောနေပါတယ် TV မှာတော့မာရှယ်ကသူတို့ရှာတွေ့တဲ့ကြောက်တုံးအကြောင်းပြောကအောင်မခံနေပါတယ်ညစာဘာကျွလဲလို့ဆက်ရှိကမေးတော့ဆက်ခွန်ကသိကျင်လားလို့ဆိုလိုက်ပါတယ်အေဂျင့်ကိုင်ကတော့သူကမီကီဆက်ခွန်ကိုယူပြီးနာရှာကဆက်ရှိကိုယူလို့ဆိုကဝေစုခွဲနေပါတယ်နာရှာကလည်းတစ်ခုကိုတစ်ပိုင်းခွဲမပေးနိုင်တယ်လို့နှစ်ခုရှိလဲသူတော်ရဲစားမယ်လို့ဆိုကအေဂျင့်ကိုင်ကိုရန်လုပ်နေပါတယ်ညစာစားဝဲမှာဖြစ်ခဲ့တာတွေကိုသိသွားတဲ့မီကီဆက်ရှိကတော့အတော်ဒေါသထွက်နေပြီးပေါက်ကွဲနေပါတယ်လောက်သမျှအကုန်ငိန်ခံလာတဲ့ဆက်ကွန်ကိုအတုံးမကျတဲ့အလကားကောင်လို့ဆဲဆိုကမာရှယ်ကိုတက်ဖို့နာရှာတနက်ကိုယူကထွက်သွားပါတယ်နာရှာကအောက်စီနဲ့ပါပြဲနေတာကိုသိသွားတဲ့အေဂျင့်ကိုင်ကအကြက်ကင်နေတော့မီကီဆက်ရှိကဆင်းလာတာကြောင့်တားလိုက်ပေမဲ့ဇွတ်ထွက်သွားပါတယ်နောက်မှာပြုတ်ကျလာတဲ့ဆက်ကွန်ကနာရှာတနက်ကိုယူပြီးမာရှယ်ကိုတက်ဖို့သွားကြောင်းပြောလိုက်ပါတယ်ငါပေါ်ကောင်းဆောင်ကန်နဲ့မာရှယ်ကတော့သူတို့ယူလာတဲ့ကြောက်တုံးကြီးကိုလေဆာနဲ့ပြတ်နေပြီးအထက်ကလှပတဲ့ကြောက်သားပေါ်မှာသူ့အပါဝင်ဒီဘောကလူတွေအားလုံးရဲ့နာမည်ကိုနေဗဟိုင်းရဲ့ပထမဆုံးတီထောင်သူမျိုးဆက်အဖြစ်ဗီထိုးပေးမယ်လို့ကြွေးကြော်နေပါတယ်ဂွန်ယူဇာအော်ဟစ်နေတဲ့လူတွေကြားတဲ့ကိုမီကီဆက်ရှိဝင်လာပြီးမာရှယ်ကိုတနက်နဲ့ချိန်လိုက်ပါတယ်ထိုစဉ်လူအုပ်ထဲမှာတယောက်ကလက်ညှိုးထိုးပြလိုက်တာကြောင့်မာရှယ်ကနောက်ကိုပြန်လှည့်ကြည့်လိုက်စဉ်ကြောက်တုံးထဲမှာခရီပါပေါက်စားတဲ့ကောင်ထွက်လာပါတယ်မီကီကိုလည်းတယောက်ကတွေ့သွားပြီးတနက်ကိုလှမ်းဖမ်းလိုက်တာကြောင့်ရုံးရင်းဆန်ကဖြစ်ကုန်ပါတယ်ခရီပါမှာကုဆက်ယောဂပါနိုင်ပြီးတိရင်တေးနိုင်တယ်လို့ဆိုတာကြောင့်လူအုပ်ကြီးကထွက်ပြေးကြပါတယ်မာရှယ်ကတကန်းလုံးကိုပိတ်ချခိုင်းကပိုးသက်စီပြီးအကာအကွယ်တွေဝစ်ကခရီပါကိုအရှင်ဖမ်းခိုင်းပါတယ်လူအုပ်ထဲမှာရောင်တောင်ဖြစ်နေတဲ့မီကီဆက်ခွန်ကိုတေမတူကအကာအကွယ်မလိုဘူးဆိုကဖမ်းခိုင်းတာကြောင့်မီကီတယောက်လိုက်ဖမ်းရပါတယ်မီကီကခရီပါကိုသူတို့ဘာသာစကားပုံစံပြောပြီးဆက်သွယ်ကြည့်ပေမဲ့အတင်းဖမ်းခိုင်းနေတာကြောင့်ဖမ်းပြီးအိတ်ထဲကိုထည့်လိုက်ရပါတယ်
လုံးထွေးနေတဲ့မီကီဆက်ချစ်ကတော့တနက်ကိုပြန်ရယူနိုင်လိုက်ပြီးမတ်တက်ရက်ကမာရှယ်ကိုပစ်လိုက်ပေမဲ့နောက်ကဝင်ထားလိုက်တဲ့နာရှာကြောင့်ဘားကိုပဲဆက်ထိသွားကနောက်ကကြောက်တုံးကိုမှန်သွားပါတယ်အဲ့ဒါကြောင့်မာရှယ်ကမီကီနှစ်ယောက်ကိုဘားဖြစ်နေတာကိုတွေ့သွားပါတယ်မာရှယ်ကတနက်မှန်လို့ပြက်စီးသွားတဲ့နေရာကိုကြည့်နေတော့နောက်ထပ်ခရီပါတကောင်ထွက်လာပြီးမျက်နှာကိုကတ်လာတာကြောင့်အေဂျင့်ကန်ကပြစ်ချလိုက်ပါတယ်ခုနောက်အေဂျင့်အများပြားရဲ့ဝိုင်းဝန်းပစ်ခတ်မှုကြောင့်ခရီပါဟာအစိမ့်စိမ့်မောင်မောင်ဖြစ်သွားပြီးအိတ်ထဲမှာခရီပါကတော့အော်ဟစ်နေပါတယ်ဟိုးအဝေးမှာရှိတဲ့ခရီပါအမေကြီးကတော့တခုခုကိုကြားလိုက်ကလူသားတွေရဲ့စခန်းစီတစ်ချက်လှည့်ကြည့်လိုက်ပါတယ်မီကီကိုဝါးတွေနဲ့နာရှာတို့ကတော့ဖမ်းခံထားရပြီးနာရှာကနောက်ကခရီပါကိုပြစ်တာလို့ပြောခိုင်းနေပေမဲ့အဲ့ငတုံးမာရှယ်ကတတ်မှအသေးချာပဲလို့ဆက်ရှိကပြောလိုက်ပါတယ်ဒါတွေအားလုံးဟာမသေးပဲပြန်ရောက်လာတဲ့စက်ခွန်ရဲ့အပြစ်လို့ဆက်ရှိကပြောနေတာကြောင့်သူ့အပြစ်မဟုတ်ပဲသူ့ကိုမစားတဲ့ခရီပါတွေရဲ့အပြစ်လို့ဆိုပါတယ်ခရီပါတွေကလူသားတွေကိုမစားပဲကဲတဲ့အကြောင်းကိုနာရှာကသိသွားပြီးသိမှန်ဌာနကိုသတင်းပေးရမယ်လို့ပြောနေပါတယ်ထို့အချိန်လူတစ်ယောက်နဲ့အတူချစ်တငယ်ချင်းတီမိုရောက်လာပါတယ်တီမိုကမီကီဆက်ချစ်ကိုကြည့်ကငါ့ကိုလှုပ်သွားတာမင်းဖြစ်ရမယ်လို့ပြောကယူလာတဲ့အိတ်ခါနဲ့ငယ်ကိုပေးလိုက်တာကြောင့်စက်ခွန်ကယူစားပြီးမင်းလာခဲ့မယ်ဆိုတာသိတယ်လို့ဆိုလိုက်ပါတယ်သူ့နောက်ကလူကကင်မရာဆင်းနေတာကြောင့်ဘာလို့မလို့လဲမေးတော့ကဘာပေါ်ကိုဗီဒီယိုပို့ဖို့လို့ဆိုပါတယ်ထို့နောက်တီမိုကစာအိတ်တစ်ခုကိုထုတ်ပြကဒီနေ့ပဲဒီစာကိုရခဲ့တာဖြစ်ပြီးဒယ်ရီရဲ့ဘလန့်ရဲ့လူစီကဖြစ်ကြောင်းပြောပါတယ်နေဖန်ဟိုင်းဂျိုတီတောင်အကျွေးလိုက်တောင်နေပြီးသူ့လူကဘယ်သူမှမသိတာကြောင့်စာထဲမှာပြောထားတဲ့အတိုင်း73ပိုင်းပိုင်းထားတဲ့ဗီဒီယိုကိုပို့ပေးရမှာဖြစ်ပါတယ်ဗီဒီယိုပို့မပေးရင်သူ့ကိုအရင်သက်ခံရမှာဖြစ်တာကြောင့်တငယ်ချင်းကောင်းလေးဒီမိုကမီကီကိုပိုင်းကပို့ဖို့ပြင်းနေပြီးညီကိုလိုချစ်ကြတဲ့တငယ်ချင်းတွေမလို့ဒါလေးတော့ကူညီပါဆိုကငိုပြနေတာကြောင့်နာရှာကထဆဲပါတယ်တီမိုကမီကီနှစ်ယောက်ကိုဗိုလ်ကြားတနက်ချကရှုံးတဲ့လူကိုပြစ်မယ်လို့ပြောနေပြီးဘယ်သူမှမလှုပ်တာကြောင့်သူ့လူအားမီကီဆက်ခွန်ကိုပြစ်ခိုင်းလိုက်ပါတယ်သူ့လူကအံ့ဩသွားပြီးဆက်ချစ်ကိုရွေးမယ်ထင်တာလို့ပြောလိုက်ပေမဲ့ငါပြော့ကိုတက်ရတာပိုးလွယ်တယ်လို့ချစ်တငယ်ချင်းတီမိုကဆိုလိုက်ပါတယ်နောက်တော့မီကီဆက်ခွန်ကိုကျင်းသက်တဲ့နဲ့ပြစ်ကအပြင်ကိုထုတ်လိုက်ပြီးကျိုးနဲ့ချီးနေပါတယ်နာရှာကတော့သူလွတ်လာရင်တီမိုကိုဆွဲပြက်ပြစ်မယ်လို့ပြောနေတာကြောင့်မီကီဆက်ချစ်ကသူ့ကိုလှုပ်ဆန်းပါလို့ထပြောပါတယ်အဲ့ကောင်ကအကျဉ်းစက်နဲ့ပြစ်တာတောင်သေမလို့ဖြစ်နေတာမလို့သုံးမကြပဲသူသာဆို10ပိုင်းလောက်ဖြတ်ရင်တောင်စာရှိမီလို့လက်ဆက်နေမှာပဲလို့ဆိုကဒယ်ရီရက်ကအဲ့လိုမျိုးကိုကြိုက်တာလို့ပြောလိုက်ပါတယ်ဒါပေမဲ့ကွန်တရာရေတမော့အနေနဲ့အောက်စီဆိုဖို့နည်းနည်းရှာပေးလို့ဆိုတာကြောင့်တီမိုကသဘောတူလိုက်ပြီးသူ့လူစီကပစ္စည်းကိုပေးခိုင်းလိုက်ပါတယ်ပစ္စည်းလာပေးတဲ့လူကိုလက်ကိုဖမ်းလိုက်ပြီးတန်တိုင်းနဲ့တိုက်ကနာရှာကကျဉ်းစက်ကိုဆွဲယူပြီးတီမိုကိုပြစ်လိုက်ပါတယ်နောက်တော့ခါရတော့ယူကတကားဖွင့်လိုက်ပြီးပြန်ထက်လာတဲ့တီမိုကိုနာရှာကဒူးနဲ့တိုက်လိုက်ပါတယ်ဒေါသတွေစူပတ်နေတဲ့နာရှာကချင်းစောကိုဖွင့်ကတီမိုရဲ့ကောင်ကိုဖျက်ဖို့လုပ်နေတာကြောင့်မီကီဆက်ခွန်ကတားနေပြီးဆက်ချစ်ကတော့ဆက်လုပ်ခိုင်းနေပါတယ်နောက်တော့အရာရှိတွေရောက်လာတာကြောင့်ရက်လိုက်ရပြီးသူတို့ကိုဖမ်းခေါ်သွားပါတယ်သွားနေရင်မီကီကနာရှာကသူ့အတွက်လူတစ်ယောက်ကောင်ကိုဖျက်ဖို့တီကျူးဆိုင်တာကိုပီတိဖြာနေရင်သူ့ကိုအမြဲတမ်းကျူးဆိုင်ခဲ့တာကိုပြန်တွေးနေပါတယ်ရင်ရဲ့အပြင်ဘက်မှာတော့ခရီပါတွေအများပြားရောက်နေပြီးရင်ကိုလှည့်ပတ်နေပါတယ်ခရီပါတွေကကြောက်တုံးတွေနဲ့ရေခဲတွေကိုဖောက်နိုင်တာကြောင့်ရင်ကိုဖောက်ပြီးဝင်လာရင်မတွေးဝန်းစရာပဲလို့အရာရှိကဆိုတာကြောင့်အိတ်ကိုတောင်ဖောက်မထွက်နိုင်ဘူးလို့နာရှာကပြောလိုက်ပါတယ်မနေ့ကဖမ်းထားတဲ့ခရီပါပေါက်စားအော်ရာကြောင့်ရောက်လာတာထင်တယ်လို့အရာရှိကပြောနေတော့သိပ္ပံအဖွဲ့ကလည်းခရီပါကိုယူလာကအစည်းအဝေးခန်းကိုတွားနေပါတယ်သိပ္ပံပညာရှင်တယောက်ဖြစ်တဲ့ဒိုရတီကမီကီဆက်ခွန်ကိုခရီပါဘာသာစကားပုံစံနဲ့စကားပြောလိုက်တာကြောင့်မီကီကပြန်ပြောလိုက်ပါတယ်ဒိုရတီကခရီပါရဲ့စကားပြောတဲ့ကိုအတန်ဖမ်းတာပြီးဘာသာပြန်နိုင်မှုကြိုးစားနေတယ်လို့မီကီကိုပြောလိုက်ပါတယ်မာရှယ်ရဲ့မိန်းမကခရီပါရဲ့အမိကိုဖြတ်ကအပိုင်းပိုင်းလေးလိုက်ပြီးဘလန်ဒါနဲ့ကြိတ်ကဆော့လုံနေပါတယ်ထို့ချိန်မာရှယ်ရောက်လာပြီးမီးတို့ကိုကင်ကမီကီဆက်ရှိရဲ့မျက်နှာကိုမီးနဲ့လုပ်ပြီးမှတ်သားလုပ်လိုက်ပါတယ်သူတို့ကိုဘယ်တော့မှပရင့်ပြန်ထုတ်လို့မရအောင်မှတ်ညံထည့်ထားတဲ့ hard drive ကိုအရင်ဖြတ်လိုက်ပြီးဘသူရင်သေးမလဲလို့မာရှယ်ကမေးလိုက်ပါတယ်နာရှာကမီကီကခရီပါကိုပြစ်ကြောင်းဝင်ပြောပေမဲ့သူလည်းစေးသုံးမှုကိုပါဖုံးကွယ်မှုလူသက်ရန်စူးစမ်းမှုတွေနဲ့ပြစ်မှုတွေအများကြီးရှိနေတာကြောင့်အရာမဝင်ဖြစ်သွားပါတယ်မာရှယ်ကအပြင်ဘက်မှာစုယုံနေတဲ့ခရီပါတွေကိုကြည့်ကလူသားတွေလည်းဒီလိုစစ်ပြစ်တော့မဲ့အခြေအနေမှာစီလုံးနေတယ်လို့ပြောနေတာကြောင့်နာရှာကသူ့အမြင်ကိုပြောဖို့ခွင့်တောင်းပါတယ်ခုလိုနယ်မင်းတစ်ကိုအခြေချကာလမှာစစ်တိုက်တာကကယ်လိုရီနဲ့အစားအစာတွေကိုပိုကုန်နေတာကြောင့်သက်ရှင်နိုင်ခြင်းနဲ့ပြီးခရီပါတွေကစစ်တိုက်ခြင်းလားမသေးကြဘူးလို့ဆိုပါတယ်မာရှယ်ကဒီအကောင်တွေကရင်ကုန်ဖောက်လာပြီးတိုက်ခိုက်ရင်ဘယ်လိုလုပ်မလဲမေးပါတယ်သူတို့ကလူသားတွေကိုမတိုက်ခိုက်တယ်လို့စားလည်းမစားပဲလူတယောက်ကိုပါကဲခဲ့တဲ့တက်တည်ရှိတယ်လို့နာရှာကပြောတာကြောင့်သူလဲလို့မေးလိုက်ပါတယ်မီကီဆက်ကွန်ကသူ့ကိုမစားပဲကဲခဲ့တာလို့ဝင်ပြောတာကြောင့်မာရှယ်ကရီလိုက်ပြီးမင်းလိုအပုတ်ကောင်ကိုခရီပါတွေကဘယ်စားမလဲပြောနေပြီးသူ့မိန်းမကလည်းခရီပါတွေကညံရှိလို့နေမှာလို့ပြောနေပါတယ်ထို့စဉ်ဒိုရတီကဝင်ထောက်ခံလိုက်ပြီးခရီပါတွေဟာညံရင်မြင့်တဲ့တော်ဝါတွေဖြစ်ပြီးစကားပြောနိုင်တာကြောင့်သူတို့စကားကိုဘာသာပြန်နိုင်အောင်ကြိုးစားနေပြီးအရင်ဆက်သွယ်ကြည့်ဖို့ပြောပါတယ်မာရှယ်ကဒီဂျိုသားတွေရဲ့ကိကိကက်ကက်စကားတွေကိုယုံရအောင်သူကငတုံးလားလို့မင်းနေတာကြောင့်ခရီပါပေါက်ဆကတတွေးနဲ့ထထွေးလိုက်ပါတယ်ဘေးကလူတွေကရည်ချင်တာကိုအောက်ထားလိုက်ရပြီးမီကီနှစ်ယောက်ကထရည်တာကြောင့်မာရှယ်တယောက်ပောက်ကွဲသွားပြီးခရီပါကိုမီးလုံးနဲ့လှမ်းပစ်လိုက်ပြီးသူ့ကိုအတိတ်ပဲမရှိတာတွေလားမပြောဘူးအော်ဟစ်နေပါတယ်ထို့စဉ်နာရှာကအတိတ်ပဲမရှိတာတွေကိုလုပ်နေတာကမာရှယ်ဖြစ်ပြီးငတုံးအုံနောက်နဲ့ဘာတွေလုပ်နေမှမသိပဲကြက်မပြစ်လို့ရွေးကောက်ပွဲမနိုင်တာမဆမ်းပါဘူးလို့ပြောလိုက်တာကြောင့်လင်မယားနှစ်ယောက်သာဆွန့်အားသွားပါတယ်အရှိုက်ထိသွားတဲ့မာရှယ်ကခရီပါကိုယူကဆိုင်ကလာပေါက်ဝမှာချိတ်ထားပြီးနာရှာအားစကားမပြောနိုင်အောင်ကျိုးကိုကိုက်ခိုင်းထားလိုက်ပါတယ်မာရှယ်ရဲ့လုပ်ရက်တွေကိုမကြိုက်တော့တဲ့အရာရှိတွေကသူ့လုပ်ရက်တွေကိုအမိရမှတ်တမ်းတင်နေပါတယ်
ထို့နောက်အပြင်ကခရီးပါတွေအားလုံးကို RKD 3.0 ဆိုတဲ့အာယုံကျော်အစိမ့်ငွေ့နဲ့တပ်ဖို့မြင်နေပြီးမာရှယ်ရဲ့လက်ထောက်ကမာရှယ်ကိုယ်တိုင်ဂျင်မောင်းမို့မြောက်ပေးနေပြီးတမိုင်းမှာအခမ်းအနားသုံးမှတ်တမ်းအဖြစ်တန်ရှိမယ်လို့ဆိုလိုက်တာကြောင့်လူအထင်ကြီးခံနေတဲ့မာရှယ်ကသဘောတူလိုက်ပါတယ်ထို့စဉ်မာရှယ်ရဲ့ဇနီးကအကြံတစ်ခုလာပေးတာကြောင့်မက်ကီ1928ကိုဘုံဝစ်စုံတစ်ခုစီဝစ်ပေးလိုက်ပါတယ်မာရှယ်ရဲ့လက်မှာတော့1928ဆိုတဲ့ခလုံးနှစ်ခုပါတဲ့လက်ပတ်တစ်ခုရှိပြီးသူနှိမ့်လိုက်ရင်ဖြစ်စေထိန်းချုပ်အကွာဝေးကနေထွက်သွားရင်ဖြစ်စေပေါက်ကွဲသွားမှာဖြစ်ပါတယ်ရာဖယ်ကသူတို့နှစ်ယောက်ကိုဓာတ်တက်လက်စီပေးလိုက်မှဖြစ်ပြီးခရီပါအမီ100ကိုအရင်ဖြတ်လာနိုင်တဲ့လူကနိုင်ပြီးအသက်ရှင်ဝင်ပေးမယ်လို့ဆိုပါတယ်မက်ကီဆက်ကွန်ကဒါရီအားလုံးဟာသူငငယ်ကအနီရောင်ခလုတ်ကိုနှိပ်ခဲ့တာကြောင့်အပြစ်ပေးခံနေရတာလို့ပြောနေပြီး18ကတော့ကားအစီအတန်ဖြစ်တာကခလုတ်နဲ့မဆိုင်ပဲကားချိုရင်လို့ဖြစ်တာလို့ပြောနေပါတယ်ရေခဲပြင်ကိုစတင်ထွက်ခွာတော့မဲ့မက်ကီတို့စီကိုဒေါ်ရတီရောက်လာပြီးခရီပါရီနဲ့ဆက်သွယ်ဖို့သူ့လှုပ်လက်စားဘာသာပြန်ဆက်ကိုထည့်ပေးလိုက်ကအားပေးစကားပြောလိုက်ပါတယ်မက်ကီနှစ်ယောက်ဟာဆက်ကိုယူကအမီတွေကိုမဖြတ်ဘဲခရီပါအမေကြီးကိုတွားချနေတာကြောင့်စောင့်ကြည့်နေတဲ့မာရှယ်လင်များကစိတ်မရှိဖြစ်နေပါတယ်မက်ကီကဘာသာပြန်ဆက်ကိုအသုံးပြုကခရီပါအမေကြီးကိုအရင်တစ်ခေါက်ကကယ်ခဲ့လို့ကျေးဇူးတင်ကြောင်းပြောလိုက်ပြီးသူ့ကိုမှတ်မိလားလို့မေးတော့မက်ကီလို့ပြန်ပြောပါတယ်မက်ကီအပေါ်ကကြည့်နေတဲ့မာရှယ်ကခရီပါနဲ့စကားပြောနေတာဘယ်လိုဖြစ်နိုင်မှာလဲလို့ပြောနေတာကြောင့်အခုလေးတင်ရှင်းပြထားတယ်လို့ဒေါက်တာကပြောလိုက်ပါတယ်အဲ့အကောင်ကြီးကဘာလဲလို့မေးတော့ပြားပင်မလို့ပဲသူကအရေးပါပြီးမာမခရီပါလို့အမည်ပေးထားကြောင်းရှင်းပြလိုက်ပါတယ်မက်ကီကမာမခရီပါကိုအမြန်ထွက်သွားဖို့ပြောပြီးမဟုတ်ရင်တန်းငွေနဲ့တက်ခံရမယ်ဆိုတော့မင်းဆောက်ကြောင်မဟုတ်ဘူးလို့ပြန်ပြောနေပါတယ်ဒါဆိုစက်ခုံကိုဘာလို့ကယ်ခဲ့တာလဲလို့ဆက်ချစ်ကဝင်မေးတော့တက်တင်လာလားလို့ပြန်မေးပါတယ်သူတို့ကလူသားတွေကိုကယ်ခဲ့ပေမဲ့လူကိုလို့ခေါ်တဲ့ခရီပါလေးကိုလူသားတွေကတက်လိုက်တာကြောင့်မကျင်နဲ့ဖြစ်နေပြီးကျန်တဲ့ကလေးဇိုကိုတက်ရင်လူသားတွေအားလုံးတေးရမယ်လို့ပြောနေပါတယ်မက်ကီဆက်ချစ်ကဘယ်လိုလုပ်မှလဲဆိုတော့လွယ်ပါတယ်လို့ဆိုကអော်ပြလိုက်တာကြောင့်ဘေးကခရီပါတွေအကုန်လုံးဝိုင်းអော်လိုက်ပြီးမခံနိုင်တဲ့မက်ကီတို့ကတော့နားပိတ်ထားလိုက်ရပါတယ်ဒီထက်ပိုရင်မျက်လုံးတွေအုံနောက်တွေအကုန်ပေါက်ကွဲသွားမယ်လို့ပြောလိုက်တာကြောင့်မက်ကီကကင်မရာဘက်ကိုသွားကခရီပါကလေးကိုလွတ်ပေးဖို့အချက်ပြလိုက်ပါတယ်ကလေးပုံစံလုပ်ပြနေပြီးလက်နဲ့လည်း C3 လို့ထောင်ပြလိုက်တာကြောင့်မာရှယ်လင်များက C3 ကဘာလဲလို့ရေရွတ်နေပါတယ် C3 ဆိုတာမက်ကီနဲ့နာရှာဘာညာလုပ်တဲ့အကွက်ဖြစ်ပြီး Bring the baby ဆိုတဲ့ကလေးကိုပွေ့ထားတဲ့အကွက်ဖြစ်တာကြောင့်ကြိုးကိုက်ထားတဲ့နာရှာကအော်ပြောမရဖြစ်နေပါတယ်မက်ကီလုပ်ပြနေတာတွေကိုနားမလဲတဲ့မာရှယ်ကိုသူ့လက်ထောက်ကရှယ်မြောက်ပေးနေတာကြောင့်တန်းငွေဖြန်းရင်ကိုမောင်းဖို့ထွက်သွားပါတယ်မက်ကီကမမခရီပါကိုကလေးယူလာဖို့အချက်ပြလိုက်ပြီးဖြစ်ပြီးကလေးကိုယူလိုက်ရင်ကြေးပေးမှလားဆိုတော့လူကိုတေးရတဲ့အတွက်လူတစ်ယောက်ပြန်ပြီးတေးပေးရမယ်လို့ဆိုပါတယ်ဆရာကြီးမာရှယ်ကတော့မိတ်ကလိန်ကတန်းငွေဖြန်းဖို့ရင်မြန်နဲ့ထွက်လာပြီးဘေးကနေရက်ကူးရေးရင်တစ်ခုပါလိုက်ပါလာပါတယ်စကမ်းမှာကြံခဲ့တဲ့ရာဖဲကခရီပါအမီဆော့ကိုဒေါက်တာတယောက်အားမိခိုင်းနေတော့နာရှာကခုံဝင်ပြီးလေမင်းကို6နှစ်ညက်ကချိုးဖို့ချင်းချောက်လိုက်တာကြောင့်အေဂျင့်တွေကလွတ်ပေးဖို့သဘောတူလိုက်ရပြီးကလေးကိုပြန်ပေးရမယ်လို့နာရှာကပြောလိုက်ပါတယ်လွတ်သွားတဲ့ရာဖဲကဂျူးကိုဓာတ်နဲ့ဖျက်လိုက်တာကြောင့်အမီရဖမ်းလိုက်ရပြီးနာရှာကိုဖမ်းခိုင်းနေတာကြောင့်ကျန်တဲ့အေဂျင့်တွေကတားလိုက်ပြီးသူတို့ရဲ့လုပ်ရက်တွေကိုအထက်ကိုတင်ပြသွားမယ်လို့ပြောလိုက်ပါတယ်ခရီပါကလေးကိုခြိထားတဲ့နာရှာကအပြင်ကိုပြေးထွက်လာပြီးမက်ကီကိုလိုက်ရှာနေပါတယ်အင်းမြန်ပေါ်မှာတော့လက်ထောက်ကမာရှယ်ကိုမမခရီပါကြီးနားရောက်ရင်မင်းကုန်းပြောတာကိုခန်းသားစွာမှတ်တမ်းတင်ပေးမယ်လို့ပြောနေပါတယ်ကလေးကိုပြန်လာပို့မှာပါလို့မက်ကီကပြောနေတော့မာရှယ်တို့ရင်ကိုတွေ့လိုက်တာကြောင့်ခရီပါအသေးတွေကခရီပါအကြီးတွေပေါ်တက်လိုက်ကြပြီးမမခရီပါကိုမတွေ့အောင်လှုပ်လိုက်ကြပါတယ်မမခရီပါကိုရှာမရတာကြောင့်မာရှယ်တယောက်စိတ်တူသွားပြီးဘာမိန်ကုန်းမှမပြောတော့ဘူးဆိုကပြည်သမျှအကောင့်တိုင်းကိုအမြောက်နဲ့ပြဖို့ပြင်ဆင်နေပါတယ်နာရှာကမက်ကီကိုအော်ခေါ်နေပြီးမက်ကီကလည်းအတန်ကြားပေမဲ့ခရီပါတွေကရှုပ်ချက်ခတ်နေတာကြောင့်မတွေ့ပဲဖြစ်နေပါတယ်ခရီပါတွေကြားမှာရက်ပြီးတခုခုကိုတွေးနေတဲ့မက်ကီဆက်ရှိကတော့စက်ကုံကိုနှုတ်ဆက်စကားပြောလိုက်ပြီးခရီပါအုပ်ထဲကိုတိုးဝင်သွားပါတယ်ဒေါသထွက်နေတဲ့မာရှယ်ကအနီးဆုံးအကောင်ကိုအမြောက်နဲ့ပစ်ခိုင်းနေပြီးသူ့လက်ထောက်ကမက်ကီဆက်ရှိကိုမြင်လိုက်တာကြောင့်တားလိုက်ပြီးလွဲသွားပါတယ်မက်ကီဆက်ရှိမှာဘုံပါပြီးအရန်နီးနေတာကြောင့်မပစ်ဖို့ပြောပေမဲ့ကြက်မပစ်တဲ့မာရှယ်ကတော့ခေါင်းကိုပစ်မယ်ဆိုကပစ္စတိုနဲ့လိုက်ပစ်နေပါတယ်မက်ကီကရှောင်းတဲ့ရင်ခရီပါတွေပေါ်ကနေကုံပြီးတိုက်ခိုက်လိုက်တာကြောင့်ကင်မရာလိုင်းပြတ်သွားပါတယ်ခရီပါကလေးကိုယူလာတဲ့နာရှာကမက်ကီကိုတွေ့သွားပြီးမမခရီပါကိုအပ်နိုင်လိုက်ပါတယ်ရင်းမြန်ပေါ်မှာတော့တပ်ပုတ်နေတဲ့မက်ကီဆက်ချစ်ကမမခရီပါကိုလန့်អော်လိုက်တာကြောင့်မမခရီပါအပါအဝင်မက်ကီဆက်ခွန်နဲ့နာရှာကလှမ်းကြည့်လိုက်ပြီးဆက်ချစ်ကလည်းပြန်ကြည့်လိုက်ပါတယ်ထို့နောက်မာရှယ်ကိုထိုးချိတ်ကဆက်ချစ်ခလုတ်ကိုနှိပ်ဖို့ပြင်လိုက်ပေမဲ့တုံဆိုင်နေတာကြောင့်မင်းကြောက်နေတာပဲလို့မာရှယ်ကပြောနေပါတယ်မက်ကီကငါကြောက်နေတယ်ဆိုတာငါကလူသားတယောက်ဆိုတာတက်တည်ပြနေတာပဲလို့ဆိုကခလုတ်ကိုနှိပ်လိုက်တာကြောင့်ပေါက်ကွဲသွားပါတယ်နောက်တော့မာရှယ်နဲ့ပတ်သက်တဲ့လူတွေအားလုံးဖမ်းခံလိုက်ရပြီးမာရှယ်ရဲ့ဇနီးကတော့စိတ်ရောဂါကုအဆောင်ကိုပို့လိုက်ရပြီးနောက်ရက်တွေမှာဆူဆိုက်လုပ်သွားပါတယ်တီမိုကတော့အာမခံနဲ့လွတ်လာပေမဲ့ဒယ်ရီယာဘလန်ရဲ့လူကိုအင်တာထိတ်နဲ့မျှော်နေရပါတယ်။ဒီနေ့မှာတော့ထိုလူကသူ့ကိုလာတိုက်ခိုက်တာကြောင့်တိုက်ခိုက်ရင်တီမိုကဆိုင်ကလာတဲ့ကိုပစ်ချလိုက်ပါတယ်။တီမိုကတော့တရားရုံးမှာကုခုခံမှုနဲ့လွတ်မြောက်သွားပါတယ်။နောက်တော့မာရှယ်ထောက်ခံသူတွေနဲ့မထောက်ခံသူတွေကြားနိုင်ငံရေးတိုက်ပွဲတွေဖြစ်လာပါတယ်။ထို့နောက်နာရှာဟာအချုပ်ကလွတ်ချင်းကော်မတီတစ်ခုလုံးကိုစီးအောင်ကဝင်ရောက်ရွေးကောက်ခံခဲ့ပြီးအပြတ်လက်နိုင်ရခဲ့ပါတယ်။ခေါင်းဆောင်ဖြစ်သွားတဲ့နာရှာဟာအတင်မထူးအလုပ်ဆိုတာမရှိတော့ပဲလူသားပရင်းထုတ်ဆက်ကိုဖျက်ဆီးဖို့အဆိုကိုအတည်ပြုနိုင်ခဲ့ပြီးမာရှယ်အစ်စ်တွေပရင်းထွက်လာတာကိုအိမ်မဆိုးတွေအဖြစ်မှတ်နေတဲ့မက်ကီကဘုံခလုတ်ကိုနှိပ်ကဖျက်ဆီးနိုင်ခဲ့ပါတယ်
အသေးအစင်းမြင်ထားတဲ့ဘာသာပြန်ဆက်နဲ့မာမာခရီပါကိုပြောနေတဲ့မီကီကမင်းတို့អော်လိုက်ရင်မျက်လုံးတွေအုံနောက်တွေတကယ်ပေါက်ကွဲမှလားလို့မေးတော့တကယ်လို့ပြန်ဖြေပါတယ်အတန်ကြောင့်ဆိုရင်နားစီပဲပေါက်ကွဲရမှာမလားလို့မီကီကမေးတော့အကုန်ပေါက်ကွဲမှာလို့ဖြေနေတဲ့မာမာခရီပါကိုမီကီကအဆန်းလုပ်ပြပါလားလို့ပြောလိုက်ပါတယ်ထို့စဉ်ခရီပါအသေးလေးကထអော်လိုက်ပြီးထိုအတန်ဟာလေတက်တာဖြစ်ပြီးဂျင်းတက်ခံလိုက်ရတဲ့လူသားတွေကရင်းနေအောင်မှလွယ်ပြီးဘာမှမတတ်နိုင်တော့ဘူးလို့ပြောလိုက်ကြပါတယ် ရီနေအောင်မှလွဲပြီးတော့ဘာမှမတက်နိုင်တော့ဘူးဟေးငါ